ပြိုပိတတ်သည်မင်္ဂလာပေါင်းနဲ့ပြည်စုံมาသည်ယခုစက်တင်ဘာ29ရက်အတွင်း9ရက်သားသမီးတွေရဲ့ญาติ69အတွင်းဖြစ်ပေါ်လာမဲ့ကံကြမ္မာဦး17ရက်သည်ဘွားအများအတွက်ဟောပြောပူချပြီมาဖြစ်ပါတယ်မိသီးเนี่ยมาပဲဖြစ်ဖြစ်ဧပြီ21ရက်ကနေ21มามุยพွားတာ ပိတရာသည်ပွားသည်ဖြစ်ပါလေယခုလစက်တင်ဘာ28 23ရက်ချမှာပိတရာသည်ပွားသည်ဟာကံဒီအထူးကောင်းနေပြီးတော့မိုးရွာလို့ရေခမ်းစုသလိုပဲကံကောင်းတဲ့အချိန်မှာအာတွန်ခွန်ဆိုင်ကလေးနဲ့လုံးလာဝရိယစွဲလေးထဲ့ပြီးတော့လုံငန်းကိုင်ကန်းသီးပွားရေးပညာရေးတွေကိုလှုပ်လိုက်မဲ့ဆိုရင်အတိုင်းနဲ့အလွန်တကွနဲ့ကူကအောင်မြင်တာကိုတွေ့ရမယ်နာမည်ကောင်းနေရမယ်ရင်းနှီးမြုံနှံမှုတွေ အတည်တည်ပေါ်လာမယ်ပြုတ်နေတဲ့ငွေစီပေါ်လာလိမ့်မယ်အပြောင်းလဲမှန်တယ်မြာပဲပြောင်းပြောင်းပို့ကောင်းမှုဖြစ်တဲ့ပြောင်းလဲချက်တွေဥတည်သွားတာတွေ့ရပါလာအထူးသဖြင့်ချစ်မှုရေရာကိစ္စနှလုံးသားအိမ်နောက်ရေကိစ္စတွေမှာလည်းတာတာရာရာပဲတွားနေပါလိမ့်မယ်ကိုနဲ့မဆိုင်တဲ့လူစုလူဝေးကိစ္စမိသားစုပတ်ဝန်းကျင်ကိစ္စမှာတော့နည်းနည်းလေးရှားညပ်မှုရှိတယ်စိတ်အနှောက်ရှက်ဖြစ်မှုရှိတယ် အဲ့တော့ရှီရမထွက်ပဲနဲ့နောက်ကနေနေရင်တော့ပူပေါင်းပါလိမ့်မယ်။ငွေဒီဖေဘဝရီလွန်မူရီကြီးကံကောင်းတဲ့လို့ပညာရေးမှလည်းကံကောင်းနေတယ်။တိုးတော်လည်းပညာရေးဟာအများနဲ့ဆိုင်တဲ့ဂျူရာဟုဂျူကြောင့်ရဆိုင်နာဒီထဲမှာကုပါပါနေလိုက်မယ်။ခရီးကိစ္စတွေလည်းဒီတိုင်းမှာပဲ။ဆန်နေဂျူရဲ့ဝက်ကကြာတော်လေးရဲ့ဝက်ကပြန်လာနဲ့ပိဋ္ဌာရာဒီဘွားတွေဟာယာဟုဂျူဝပြောင်းလာနဲ့သွားဆုံနေတဲ့အတွက်ကံကောင်းတာမှန်ပေမဲ့ သတိဝတိယလေးနဲ့တော့စာချုပ်ကိစ္စခရီးကိစ္စငွေကြေးကိစ္စတွေလုပ်ဖို့လိုပါလိမ့်မယ်။ကံကောင်းဖို့အတွက်အကြောင်းဒီကာလတွေမှာဖက်ဖူးရောက်ဗရောက်ရောက်အပြာရောက်အနှုလေးတွေဖွဲ့ရှင်ပေးပါ။ထီပဲထူထူဖုံးမဲဝဲဝဲကားပဲဝဲဝဲအကျိုးပေးတဲ့ခဏနေအိမ်တွေတိုက်ခန်းတွေဝဲမယ်ဆိုရင်934ဆိုတဲ့ခဏနေအခရာအနေနဲ့ ยาปละยากอกลกจีเนี่ยกจีด้้วยล่ะไอ้อัครยานี่เนี่ยที่เก่งขนาดนี่อ่ะมีมีกันกาวแม้เฉยมาอัลโลพิวบีตาจีจัดติมิงลาบานเนี่ยปี่ส่งจาบาติเสร็จแล้วปีนอกอปัดนอกบัดติมามิงลาชื่อตัว widetilde จองจาบาเลยมั้ยครับเนี่ย